မြန်မာနိုင်ငံမှာမကြာခင်ပေါ်ပေါက်လာတော့မဲ့အများပြည်သူဝန်ဆောင်မှုမီဒီယာနဲ့ရုပ်သံလွှင့်သတင်းမီဒီယာဥပဒေမူကြမ်းတွေဟာဈေးကွက်ပြန်ဆန်မှုမှာမျှတမှုမရှိဘဲအစိုးရပြန်ကြားရေးဝန်ကြီးဌာနကပုဂ္ဂလိကမီဒီယာတွေပေါ်အသာစီးယူတဲ့ဥပဒေတွေဆိုပြီးတော့ဝေဖန်ကြပါတယ်။ပြန်ကြားရေးဝန်ကြီးဦးရထွတ်ကတော့အဲ့ဒီဝေဖန်ချက်တွေကိုညှင်းပါတယ်။ရန်ကုန်မြို့ချက်ဖရန်ဟိုတယ်မှာဒီနေ့ကျင်းပတဲ့တတိယအကြိမ်မြောက်မီဒီယာဖိုရမ်အကြောင်း view သတင်းတော်ကိုထပ်အောင်ကပြောပြပါမယ်ခင်ဗျာ။ဆိုရပိုင်းသတင်းမီဒီယာတွေဟာပုဂ္ဂလိကသတင်းမီဒီယာတွေနဲ့ပြန်ဆိုင်ထုတ်ဝေနေတာဟာစီးပွားရေးပြန်ဆိုင်မှုကြောင့်မဟုတ်ပဲပြည်သူတွေအနေနဲ့မတူညီတဲ့ shutdown တွေကသတင်းချက်လက်တွေကိုအများပြားရရှိဖို့ဖြစ်တယ်လို့ပြန်ကြားရေးဝန်ကြီးဦးရထွတ်ကပြောဆိုပါတယ်။တစ်ဖက်ကခင်ဗျားတို့ဖွင့်ပေးသူကျွန်တော်ကဘာလို့တော့ပြိုင်လဲ။ကျွန်တော်ကဟဲ့လားပြည်သူကိုကျွန်တော်တို့ပေးနိုင်မဲ့သတင်းအခြေအနေကိုကျွန်တော်လိုက်မြင်တာပေါ့။မြင်တော့ဘာပြောကျွန်တော်တခုချိန်ထိကျွန်တော်တို့အောင်မြင်နဲ့ဆက်ပြီးတော့ရည်တည်နေမယ်။ဆိုတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတယောက်တစ်ယောက်စီးပွားပြန်မယ်မဟုတ်ဘူး။မတူကွဲပြားတဲ့သတင်းချက်တွေများများရလေပြည်သူတွေအတွက်ကျွန်တော်တို့အကျိုးရှိတယ်ပဲဒါအောင်ကျွန်တော်တို့တို့တာ Challenges ဝင်ကြီးဌာနကတော့ Media Safety Facing and to build consensus ရုပ်သံလွှင့်သတင်းမီဒီယာဥပဒေကြမ်းတွေကိုပြဋ္ဌာန်းနိုင်ဖို့ကြိုးစားနေပါတယ်ဒါပေမဲ့ပြည်ထောင်စုဝင်ကြီးဌာနကဥဆောင်ရေးဆက်နေတဲ့ဒီဥပဒေဟာအစိုးရနဲ့ခရိုနီတို့ရဲ့ဈေးကွက်အသားစီးရယူမှုအတွက်ဥတည်နေတာကြောင့်မျှတမှုမရှိနိုင်ဘူးလို့ Democratic မြန်မာအသံ DVB ရဲ့ညွှန်ကြားရေးမှူးဦးအေးကျန်းနိုင်ကထောက်ပြပြောဆိုပါတယ် DVB တိုက်ရှင်လျှောက်မယ်radio license ရှောက်မယ် commercial ရှောက်မယ်ဆိုတော့သူတို့ဒီလေလံတင်တဲ့စနစ်နဲ့တွားမှာဆိုတော့ဒီရှိနေပြီးသားအသေးလေးတွေ broadcast media အသေးလေးတွေဘလို့မှသူတို့လေလံတင်တဲ့ဟာကိုဘလို့မှ free on line နေလို့ဆိုတော့မလွယ်ဘူး။တော်မာပြည်နဲ့မှချမ်းသာတယ်လို့ဆိုတာမချိုးရည်လို့ရတယ်ဘလို့လူတွေချမ်းသာကြတယ်ဆိုတာလူတိုင်းသိကြတယ်။ဆိုတော့အဲ့လိုလူတွေ ਨੇ ဟိုပြိုင်ပြီးတော့တိုးဖို့ဆိုတာတကယ် independent media တွေအတွက်ကချမ်းသာတော်တော်ကြီးတယ်။ကျွန်တော်မြင်တာအဲ့ဒါကိုဥပဒေနဲ့ကျွန်တော်မြင်တာတော့ protection လုပ်ခွင့်ရောလို့။တမနာဥသိန်းစင်ဆိုရလက်ထက်မှာသတင်းမီဒီယာတွေအနေနဲ့အနေငယ်လွတ်လပ်ခွင့်ရလာခဲ့ပေမဲ့ဒီနေ့ပိုင်းအတွက်မှာတော့မီဒီယာသမားတွေကိုပြန်လည်ကက်သက်ဖို့ကြိုးစားလာတာကြောင့်နိုင်ငံတကာမီဒီယာဖွဲ့စည်းတွေကလည်းထောက်ပြပြောဆိုကြပါတယ်။သတင်းမီဒီယာသမားတွေအနေနဲ့ကျင့်ဝတ်ကိုလေးစားလိုက်နာဖို့လိုတယ်လို့စာနယ်ဇင်းကောင်စီကလည်းတုံ့သက်ပြောဆိုပါတယ်။ကိစ္စကြီးပြန်ကြည့်လို့ရှိရင်တော့ဟိုမှာမဟုတ်ဘူးဆိုရင်ထောင်ကြရလို့ရှိရင်နေ့ရှင်ထောင်တာရှိရင်ပြည်သူတော်လည်းရှိရင်တရားစွဲရရှိရင်အဲ့ဒီမှာနှစ်ဖက်စလုံးက mistrust ပေါ့နော်ယုံကြည်မှုလဲတာနေနားလည်မှုလဲတာဆားတယ်။ဘာလို့ဆိုရမှာနှစ်ဖက်လုံးကဟိုဆိုရပိုင်းဆိုရစားတခုလဲဒီ cabinet တွေပြောင်းမဟုတ်ဘူး။ဟိုဆွတ်တော်အောင်တရားရဒီမှလည်းသူတို့ပြောလို့ဆိုတာသူတို့ကလည်း media ရဲ့ nature နဲ့ media တောင်းနေနားလည်မှုလဲ။ဒီနေ့ကျင်းပတဲ့တတိယအကြိမ်မြောက်သတင်း media forum ကိုပြည်ထောင်စုဝန်ကြီးဌာနကဦးဆောင်ပြီးတော့ UNESCO အပါအဝင်နိုင်ငံတကာသတင်းမီဒီယာအကူအညီပေးရေးအဖွဲ့တွေကပါဝင်ကူညီခဲ့တာလည်းဖြစ်ပါတယ်။သတင်းမီဒီယာကျင့်ဝတ်ပိုင်းဆိုင်ရာကိစ္စတွေ၊ရွေးကောက်ပွဲသတင်းရယူခြင်းဆိုင်ရာကိစ္စတွေအပါအဝင်ရုပ်သံလွှင့်သတင်းမီဒီယာဥပဒေ၊ဒေသဆိုင်ရာရေဒီယိုတွေပေါ်ထွန်းရေးစတဲ့အချက်လက်တွေကလည်းဒီကနေ့ဆွေးနွေးပွဲအတွင်းပညာရှင်တွေကအဓိကထားဆွေးနွေးခဲ့ကြပါတယ်။မြန်မာမီဒီယာဖွံ့ဖြိုးတိုးတက်ဖို့အတွက် EU ဥရောပသမဂ္ဂကအမေရိကန်ဒေါ်လာ35သန်းကူညီမယ်ဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာ EU တန်မတ်ရိုလန်ကိုဘီယပ်စ်ကဒီကနေ့အခမ်းအနားမှာပြောဆိုခဲ့ပါတယ်ခင်ဗျာ။